မင်္ဂလာပါကျမနေပြီပါဒီပြည်ပြည်တန်ကြားရဲ့နောက်ဆုံးချိန်ထိစူးစီရရှိထားတဲ့သတင်းကိုတင်ဆက်ပေးမှာပါမြန်မာသတင်းကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုပါရှုစားကြအောင်ပါရှင်စစ်တပ်က1962 1988အချိန်ချင်းအာဏာသိမ်းထိန်းချုပ်အုပ်ချုပ်နိုင်ခဲ့ပေမဲ့အခုနောက်ဆုံးအာဏာသိမ်းခဲ့တာတစ်နှစ်ကျော်ကြာလာချိန်မှာတော့လူရည်ဆန့်ကျင်ပုံကန်ထွက်ကြနေမှုကအမြင့်ဆုံးအဆင့်ကိုရောက်နေပြီလို့ KNU ခေါင်းဆောင်ကပြောလိုက်ပါတယ်။မောင်တူးကပေးပို့ထားတာပါရှင့်။ဟုတ်ကဲ့ပါ။ DVB သတင်းတော့ကတွားရောက်တွေ့ဆုံမေးမြန်းစဉ်အခုလို KNU ခေါင်းဆောင်ကပြောလိုက်တာပါ။တနည်းပြည့်ရဆိုတာစစ်တပ်ရဲ့အာဏာသိမ်းမှုကကျွန်တော်ပြန်ကြည့်လိုက်1962ခုမှဖြစ်ခဲ့တယ်။1988မှဖြစ်ခဲ့တယ်။အဲ့လိုသိသာတင်ချတဲ့အာဏာသိမ်းမှုတွေကခဏလေးအကြမ်းပါလူတို့ကသူနေရတဲ့သူဘလွဲပြပြအာနာသိမ်းမှုရဲ့အောက်မှာဟိုလုံးဝဟိုလှုပ်လို့မရတယ်ဘယ်နဲ့ဒီခါလေးအခြေအနေအားလုံးကသူတို့ဟိုလှုပ်ရှင်တဲ့ပုံစံအတိုင်းပြန်ဖြစ်သွားတယ်။သို့တော်ဒီနှစ်ဒီခါမှာအာနာသိမ်းလဲတော့ဒီနှစ်ပြည့်သွားပြီ။ဒါပေမဲ့ကြည့်လိုက်တဲ့ခါကျမှသူ့ကိုစန့်ကျင်ပုံကထားကြရတယ်တိုင်းပြည်တိုင်းသူပြည်သားစိတ်ဓာတ်အခုတည်းဒီအမြင့်မားဆုံးအစီအမရှိနေပြီတော့ပဲ။သူနည်းလကောင်းကကျွန်တော်တို့လက်နက်ကင်ဒေါ်လာယူဖွဲ့စည်းတယ်အနေထားရတယ်။ဒီအချိန်မှာကြည့်လိုက်တဲ့ခါမှာကျမှဟိုတိုက်ပွဲတော့မဆသေးတဲ့အနေထားမှာပြောလို့ရတော့ဗျာ။ဘာဖြစ်လို့ဆိုတော့2021တနှစ်လုံးကကျွန်တော်တို့ဟိုဦးဆောင်ဟိုစစ်တပ်ကိုဖြိုချမဲ့အဖွဲ့အစည်းအားလုံးနဲ့ပေါင်းစည်းလာပြီးတော့သူတို့ကလည်းအဲ့တနည်းလုံးကကျွန်တော်တို့နားလည်မှုတည်ဆောက်ရတယ်။နောက်တော့အဖွဲ့အစည်းတွေပြန်ပြီးတော့ဦးဆောင်စီးလုံးနဲ့တခါတည်းချစ်ဆက်နိုင်ဖို့အတွက်သူတို့ဖြင့်ကျွန်တော်တို့ NUCC လို့အခုမနေ့တနေ့ကပြီးသွားတယ်ကျွန်တော်တို့ဦးဆောင်တော့ပြည်ဦးဆောင်တော့ဟိုပြည်သူညီလာခံလို့ဟာမျိုးဒါမျိုးဖြစ်လာဖို့အတွက်ကျွန်တော်တို့တနည်းလုံးအချိန်ယူရတယ်ဗျာ။ဆိုတော့အဲ့ဒီဟာတွေကကျွန်တော်တို့ရှစ်တွန်းသွားဖို့သူတို့ဖြင့်2020နေတဲ့ဟာရှစ်သွားဖို့ဆိုတာအမှန်တန်ဦးဆောင်တကယ်အချိန်ကန်ကောင်းလို့ရသွားပြီ။တို့တိချက်ကစစ်တပ်မှာဟိုဆိုအာဏာသိမ်းတဲ့တနည်းပြပြောင်းသွားပြီလူလူရဟိုသူ့ကိုဆန့်ကျင်တဲ့စိတ်ဓာတ်တွေကအမြင့်မားဆုံးအချိန်မှာရောက်နေတယ်ဘယ်ဟာလို့စစ်တပ်ဆိုရင်တော့ခါခါဗီးကိုဖြစ်နေတယ်ဆိုတာဒါတပြည်လုံးမှာရှိတဲ့လူလူတွေကစိတ်ထားပဲအာဏာသိမ်းထားတဲ့တနည်းကျော်ကာလမှာ CDM PDF တွေဆန္ဒပြပွဲတွေအားကောင်းလာနေပြီးတိုင်းရင်းသားလက်နက်ကိုင်တွေနဲ့တသားတည်းဖြစ်သွားပြီလို့လည်းပြောပါတယ် CDM လှုပ်ရှားမှုတွေကလုံးဝမပြောက်ပါဘူး။ဘာဖြစ်လဲဆိုတော့ CDN လှုပ်ရှားမှုတွေကဆက်လက်ရှိနေတယ်။ CDN လှုပ်ရှားမှုမှာရှိနေတဲ့အပေါ်မှာကျွန်တော်တို့ NUCC အဖွဲ့ထဲမှာအဲ့ဒီ CDN လှုပ်ရှားမှုအဖွဲ့တွေကပါဝင်နေတယ်။ဒုတိယချက်ဆန္ဒပြမှုတွေဆန္ဒပြမှုတွေမပြီးသေးဘူး။အခုပဲလောလာပြီးသွားတဲ့ဥစ္စာဖြစ်ခဲ့တဲ့ဟိုလေးဘုကတိုက်ပွဲဆိုကျွန်တော်ရန်ကုန်မင်္ဂလေးမှာကျွန်တော်တို့ KNU ထောက်ခံမှာလို့ဆိုတော့ဆန္ဒပြမှုတွေကအကြီးကြီးဖြစ်နေတယ်ဆိုတာလူတိုင်းသိနေတဲ့ကိစ္စ။မနေ့တနေ့ကလည်းဆန္ဒပြပွဲတွေဒီပြည်လုံးကတော်တော်လေးဖြစ်နေတည်တယ်။နေရတော်တော်များဖြစ်နေတည်တယ်နော်။နောက်တစ်ချက်ကပါလဲဆိုတော့သူတို့လုံးဝမမြုံမှန်းထားတဲ့ PDF တွေကိစ္စ။သူတို့ short ထွက်ထားတယ်နော်ဒါပေမဲ့ဒီကြ PDF ဖြစ်ပေါ်လာတဲ့ဟာကတော့စနစ်တကျတော့မဟုတ်ဘူးကနေလူကလူတွေကခံစားချက်ပြင်းပြင်းထန်ထန်နဲ့စစ်တပ်ကိုပြန်ပြီးတော့မုံမုံတီတီတဲ့ပြန်ပြန်လှုပ်သွားတဲ့အပါမှာနေရတဲ့တနိုင်ငံလုံးမှာ PDF ဖြစ်ပေါ်လာတယ်။သို့တော်ကြလည်းပဲဒီနေ့ဒီအချိန်မှာ PDF တွေကတစ်ခုရင်းတစ်ခုချင်းကျွန်တော်တို့နဲ့ချိတ်ဆက်ပြီးတော့ reading ဟိုဟာဥစားပါနော်စနစ်ကျတဲ့အခွက်တစ်ခုတွေဖြစ်လာအောင်ဆိုပြီးတော့ကျွန်တော်တို့ပြန်ပြီးတော့လုံးမနေတဲ့အနေထားမှာတော်တော်လေးခီးရောက်နေလို့ပြောလို့ရတယ်နော်။ဆိုတော့နောက်ထပ်ပါလဲဆိုတော့နိုင်ငံမျက်နှာစာမှာဘယ်လိုရှိလဲဆိုတော့ဟုတ်ဒီနေထားမှာတော့ပြောစရာမလိုဘူးကျွန်တော်တို့ကဒီနေ့ဒီလို NUCC ရုပ်ဖွဲ့စည်းလာတဲ့အခါမှာရှစ်ဆက်ပြီးတော့နိုင်ငံတကာအထူးသဖြင့်နိုင်ငံခြားရေးရဆိုတော့နိုင်ငံခြားရေးဆက်ဆံရေးနဲ့တာဝန်ဆက်ဆံရေးဘက်မှာတော့ကုလသမဂ္ဂ level မှာအခုလုံးဝဆိုတာဒီစစ်ကောင်စီကဘလို့မှနေရမရဘူးဆိုတာရှင်းတာပဲဒါကကျွန်တော်ဆက်တွန်းရမယ့်ကိစ္စတွေဖြစ်တယ်ဆိုတော့အကြောင်းချင်းရတယ်အများကြီးစုဆောင်လာတဲ့အခါမှာဒီဟာတွေကလူထုရဲ့အနေထားရောကျွန်တော်တို့ဥစားတော့တိုင်းရန်ဒေါ်လာရင်းဖွဲ့စည်းတဲ့အနေထားရောကျွန်တော်တို့ရှင်းဆက်ရမယ့်ဟာတော့ပြည်စုံမှုမရှိဘူးဆိုပေမဲ့ကျွန်တော်တို့အခြေခံကောင်းရပါပြီ။ဟို2020ကကျွန်တော်လည်းပြောရတယ်2020ကဒီမတရားမှုကိုအလဲထိုးရမယ့်နှစ်ဆိုတာကျွန်တော်တို့ရှင်းရင်းပြောရတယ်။အဲ့ဒါကိုကျွန်တော်ဒီနေ့အစားပြီးတော့ဘာမှအသင်တရားဖြစ်စရာမလိုကျွန်တော်တို့မူဝါဒရှင်းတယ်။ဒီအနာသိန်းတဲ့ဖွဲ့ကိုဖြုတ်ချရမယ်။ဒီနာသိန်းတဲ့ဖွဲ့ကိုဟိုလုံးဝအစတုံးမှပဲကျွန်တော်တို့တိုင်းပြည်ရဲ့အော်ပြုပြင်ပြောင်းလဲမှုကအစဖော်လို့ရရမယ်ဆိုတော့ဒါကကျွန်တော်တို့ကဟုတ်ကျွန်တော်တို့အတွက်သေချာရှင်းလင်းတဲ့ဥစ္စာတည်င်းပဲအဲ့ဒါကျွန်တော်တို့ကလည်းလူထုကိုလည်းဒီလိုပဲပြောတည်င်းပါခြင်းနဲ့တစ်ချိန်တည်းမှာပဲအကျန်းဖက်စစ်ကောင်စီကိုခံစစ်နဲ့ခုခံနေရကနေမကြခင်တံပြန်ထိုးစစ်ဆင်ကြရတော့မယ်လို့လည်းပြောသွားခဲ့ပါတယ်ခင်ဗျာကျွန်တော်မောင်တူးပါမွန်ပြည်နယ်တထုံမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအမာခံ3ရက်နေနဲ့စားတောက်ဆိုင်တွေကိုအာဏာသိမ်းစစ်ကောင်စီကဖေဖော်ဝါရီ12ရက်နေ့ကလာရောက်ချိတ်ပိတ်သွားခဲ့တယ်လို့ဒေသခံတွေက DPP ကိုပြောပါရယ်အာဏာသိမ်းစစ်ကောင်စီဟာတထုံမြို့လေရင်ခွေအနီးမှာရှိတဲ့ဦးစောကျော်မိုးပိုင်တဲ့ Second Gift Garden စားတောက်ဆိုင်တထုံကျိတ်ခ
ေါ်မှာရှိတဲ့ကိုစုံမင်းသားပိုင်တဲ့ Peace Garden စားတောက်ဆိုင်နဲ့ကောင်ကျော်သေးရဲ့နေတွေကိုလာရောက်ချိတ်ပိတ်သွားခဲ့တာပါစစ်ကောင်စီကတော့သူတို့အုံးကအကြမ်းဖက်အဖွဲ့စည်းနဲ့ဆက်ဆက်တဲ့ဆိုရဲဆွဆွဲချမ်းနဲ့နေနဲ့စားတောက်ဆိုင်တွေကိုလာရောက်ချိတ်ပိတ်သွားခဲ့တာလို့ဆိုပါတယ်ချိတ်ပိတ်ခံရတဲ့သူတွေထဲမှာ NLD ပါတီအမာခံဦးစောကျော်မို့ဟာမွန်ပြည်နယ်လွှတ်တော်တိုင်းရင်းသားလူမျိုးများရေးဆိုင်ရာကော်မတီအဖွဲ့ဝင်တဦးအဖြစ်တာဝန်ထမ်းဆောင်မှုသလိုကိုစောမင်းတန်းနဲ့ကိုအောင်ကျော်ထေတို့ကတော့တထုံမြို့နယ် NLD ပါတီအမာခံတွေဖြစ်ပါတယ်မွန်ပြည်နယ်မှာတော့အာနာသိန်းစကောင်စီဟာပြီးခဲ့တဲ့ဒီဇင်ဘာလ22ရက်နေ့ကပေါင်မြို့နယ်ပြည်နယ်လွှတ်တော်ကိုစလေဦးစောစောထူးနေကိုလာရောက်ချိတ်ပိတ်ခဲ့ပါသေးတယ်ရန်ကုန်ခေတ်တဲ့တရင်ဌာနရဲ့အက်ဒီတာချုပ်တာလုံဆောင်ထက်ရဲ့စမ်းကြောင်းမြို့နယ်မှာရှိတဲ့နေအိမ်ကိုစစ်ကောင်စီတပ်တွေကဒီကနေ့မနေ့9နိုင်မှာလာရောက်ချိတ်ပိတ်သွားတယ်လို့ခေတ်တဲ့တရင်ဌာနကတရင်ထုတ်ပြန်ထားပါတယ်။စမ်းကြောင်းမြို့နယ်စမ်းကြောင်းတောင်ရက်ကွက်မင်းလန်အိမ်မက်65 9လောက်မှာရှိတဲ့ရန်ကုန်ခေတ်တဲ့အက်ဒီတာချုပ်ရဲ့နေအိမ်ကိုစစ်တပ်က double cup ကားနှစ်စီး4စစ်ကားကြီးတစ်စီးနဲ့လမ်းတွေပိတ်ဆို့ပြီးဝင်စင်းနေကအိမ်တွင်းမှာရှိတဲ့ပစ္စည်းတွေကိုတည်သွားပြီးနေကိုသိမ်းဆဲတယ်ဆိုတော့စာတန်းကတ်သွားတယ်လို့သတင်းမှာဖော်ပြထားပါတယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းထားတဲ့တနည်းအတွင်းသတင်းတော့3ရောက်အသက်ခံခဲ့ရပြီးဖမ်းဆီးခံထားရတဲ့သတင်းသမားအယောက်60လောက်ရှိလာပြီလို့ပြည်သက်အခြေစိုက်နေစည်းမချသတင်းတောက်များအဖွဲ့ RSF ကပြောပါတယ်အာနာသိန်းစစ်တပ်ဟာ DBB အပါအဝင်နိုင်ငံတကာရုပ်သံလိုင်းတွေကိုဖေဖော်ဝါရီလ1ရက်ကနေစတင်ပိတ်ပင်ဖျက်တောက်ခဲ့ပြီးမြစ်စမသတင်းဌာန 7day တဲ့မြန်မာနောင်ခေတ်သစ်မီဒီယာစတဲ့မီဒီယာတွေကိုပိတ်ပင်ခဲ့ပါတယ်။မတ်လ9ရက်နေ့မှာတော့မြစ်စမနဲ့ကမာယုမီဒီယာတိုက်တွေကိုအကြမ်းဖက်စီးနင်းခဲ့ကကမာယုမီဒီယာအက်ဒီတာချုပ်နဲ့တွဲဖက်တီထောင်သူတို့ကိုအကြမ်းဖက်ဖမ်းဆီးခဲ့ပူပါတယ်။ရန်ကုန်ရဲ့တော်လန်သောလူငယ်တွေဟာတော်လန်ရေးမှာရတဲ့နေရာကနေပါဝင်ပြီးစစ်ကောင်စီကိုဖြိုချကြဖို့ဖေဖော်ဝါရီလ10ရက်နေ့မှာလှုပ်ဆောင်ခဲ့ကြပါတယ်။လမ်းမော်ဆန္ဒပြပွဲတွေစောင့်ကြည့်ခံနေရတဲ့အခြေအနေရန်ကုန်မြို့တွေကအင်တာနက်လိုင်းတွေဖြတ်တောက်လိုက်တဲ့ကြားကပဲလူငယ်တွေဟာချိတ်ဆက်ဆောင်ရွက်ပြီးလှုပ်ဆောင်ခဲ့ကြတာပါ။နေဦးတော်လန်ရေးဟာတစ်နှစ်ကျော်လာတဲ့ကာလကိုရောက်လာပါပြီ။ဒီဖက်စစ်စစ်တပ်ဒီနိုင်ငံမှာအမြင့်တွေနေသူတွေကအမောင်ဖုံးနေပါပဲဖြစ်တယ်။လူငယ်တွေနဲ့မိဘပြည်သူလူထုကြီးအပါအဝင်အပြည့်အဝပေါင်းစည်းတိုက်ထုတ်ဖို့အချိန်ဟာတန်ယုံနေမကလွန်နေပြီလို့လှုပ်ရှားမှုကိုပြုလုပ်တဲ့အဖွဲ့ကသူတို့ Facebook စာမျက်နှာမှာပုံနဲ့တကွတင်ထားပါဗျာ။ဒီဖက်စစ်စနစ်ဆိုးကိုတိုက်ထုတ်ဖို့နီလန်းပေါင်းစုံနဲ့ပါဝင်ကြပါ။ရတဲ့နေရာကပူးပေါင်းပါဝင်ကြပါလို့လည်းတိုက်တွန်းထားပါဗျာ။ကျောင်းသားလူငယ်တွေကိုမတရားအမှုဆင်ပြီးနှိရှေထောင်ဒဏ်ချလိုက်တဲ့အပေါ်ကျောင်းသားလူတရလုံးနေနဲ့တုံ့လုံနေမှာမဟုတ်တလို့ဖက်စစ်စစ်တပ်ကိုအမြင့်ပြတ်တဲ့အထိဆက်လက်ပြီးတိုက်ပွဲဝင်တော်လှန်သွားဖို့ကျောင်းသားသမဂ္ဂအဖွဲ့တွေကတိုက်တွန်းလိုက်ပါတယ်။ဒီသတင်းကိုတော့အောင်ခန့်ကပေးပို့ထားတာပါရှင်။ VYC ရဲ့ကဖန်တက္ကသိုလ်ကျောင်းသားကိုအုပ်ကိုစစ်ကောင်စီရဲ့ဖန်ခရံပြားယုံကနှိရှေထောင်ဒဏ်ဤတီးတီးချမှတ်ခဲ့တာပါ။ကျောင်းသားတွေဟာ2021ခုနှစ်မတ်လ28ရက်ကမွန်ပြည်နယ်ဘီးလင်းကိမ်းမှာခီးသွားရင်းစကေကဲလက်ဝဲတွေ့ရှိမှုနဲ့ဖန်တက္ကသိုလ်ကျောင်းသား9ဦးနဲ့ရမောင်းတူဦးတို့ကိုမတရားမှုစဉ်ဖမ်းဆီးခံခဲ့ရပြီးဖန်မျိုးမရဲစခန်းကတဆင့်ဖန်ကျင်းတောင်မှာဆက်တလက်ကြထိန်းသိမ်းခဲ့ပါတယ်။အဲ့ဒီနောက်စစ်ကောင်စီရဲ့ခရံပြားရုံးကနိုင်ငံတော်တည်ငြိမ်ပြည့်စုံမှုပုံမှ905ကတပ်မတော်တည်ငြိမ်ရေးနှောက်ယှက်မှုရာဇသက်ကြီးပုံမှ124ကတရားမဝင်ပို့ကုန်သွင်းကုန်ပုံမှ8တွေနဲ့1012နှစ်နဲ့73နှစ်အတိအကျချမှတ်ခဲ့တာပါ။ဒီဆိုရတော့ကျွန်တော်တို့အခုတည်းကမှမဟုတ်ဘူးပြလက်ရေးရကစားတွေကကျွန်တော်တို့ကိဆက်ဆက်ចောင်းသားတွေကိုဖိနှိပ်လာဖြစ်တယ်လက်ရှိမှာလည်းတို့ကဖိနှိပ်နေသေးပဲဖြစ်တယ်ဆက်ပြီးတော့မှလည်းတို့ဖိနှိပ်နေအောင်ပါပဲဒီအတွက်ကျွန်တော်တို့ကဖိနှိပ်မှုကိုကျွန်တော်တွန်းလှန်မှုလုပ်တယ်စစ်ကောင်စီကတော့ကျွန်တော်တို့ရဲ့ဒီចောင်းသားတွေကိုတို့ရဲ့အဓိကရန်သူကတို့ကចောင်းသားလို့သတ်မှတ်ထားဖြစ်တဲ့အတွက်ចောင်းသားမှန်သမျှကိုတို့ကတော့ဆက်ပြီးတော့မှဖိနှိပ်နေအောင်ပါဆက်ပြီးတော့မှမတရားပုံမှန်တွေတက်ပြီးတော့မှထောင်ချနေအောင်ပါအဲ့တော့ចောင်းသားចောင်းသူတွေအနေနဲ့ငါတော်လိုင်းကြီးမှာမပါလို့ဆိုရင်အဖမ်းမခံရဘူးလို့မတွေးစေချင်ဘူးကျွန်တော်တို့ကစစ်ကောင်စီနေနဲ့ចောင်းသားမှန်သမျှကိုတို့ကဖိနှိပ်နေမှာဖြစ်တဲ့အတွက်ចောင်းသားနေနဲ့စစ်ကောင်စီကိုတွန်းလှန်မှုအတွက်ကျွန်တော်ပြောချင်ပါကြ
那些厂长前面看了一眼的，江南瑞哈，江油木没修完，没钱比咱的，别用别骂的，有的是不成，咱们不收开的油。今天我变成了啥？一手打开的包，有感觉没多，那个已经拿完了，啤酒供你个加班的。路边俺们来，地不孬，地里家没洗下的，那我帮我一点，我呢，我给你呢，水井下的，路下的水比较，啊，地不嘛。Kaliri gu, tapi dia apa dan cuma ada dua jam baru. Macam baru jam tanda pada ani nego, nak video di. Kalau jam tanda tu dia lalu ni nego di, macam baru pini tu pini lari alam. Lalu dia lalu ni nego, yang gu, gu suka lembu no, di bawah yang sesuatu yang sama lembu. Saya nak sih gu senjeng ni, lalu sih mudi ma, video lalu ni tu, tengok tu dia ga, jam tanda mereka wni ni tu.今年春啊，江南龙眼的吧，这就是八万块的多。沈阳那新绿叶，平时看下的，大片看下都绿，平时看下皮囊，没大肉的呢，舍得没下呗。这个年头，表送的都绿细巴的。第二边，平时经常对嘛，南岸经常绿下，路空也粗跑看下的，路外的专门有烧香木的，没大肉呢，舍得过没下细的路，经常下万块，空闲的，烧香的也巴的。啊，今朝都过了江南的，那我们的没得平时经常他看的都绿过。จันโอรุบลูท้ากูท้ากันในจุดไหนมันเลยสุดเอาจันโอรุโอ้บอกน้องอาลุงไว้วันเส้นทางพิเศษจีเนี่ยบางทีเราจะเจ้าหน้าดีกาโอ้แต่ช่วยส่วนท้องวันจ้าเรามาลานในเนี่ยเจ้าหน้าดีชิดรู้เท่ามาสมัยปีเดียวเจ้าหน้าดีมีหายสิบาทเลยไอ้ด้วยตัวดูจันโอรุบลูเนี่ยกูยี่สามวันไหนมันเลยบลูจ้าลูวีไหนมันเลยสุดเอาดีแต่สัญญาบอกน้องโอ้จีเกดีนี่เนี่ยดามมุกฟอสซีดีนี่เนี่ยดามมุกอาลุงลูกบุกดีนี่เนี่ยไว้วันท้าบไปจ้าบาลุจันโอรุได้ตรงลูก大家楼下头，江南龙眼的来讲呢，沈阳那些我三斤来对，头上千把开那也多，那沈阳爱弄西边，龙庙那面对，古龙养心的多，可能沈阳爱弄呢。啊，江门木桥，江南大妈讲讲的，弄出来多少多呢？南西的人变成楼上的多，沈阳爱弄西街路，平安那个都不龙上坡耶，新路也低也洼嘞，知道？啊，我看啊。今年在北龙庙的嘛，是的，庙内除了乌秋叶、乌鸡汤啊、阿尼那呢、沙巴油尼那嘛，包那都包过给话嘞。被发了十多年的，这个呢包过给那批批，庙内除了乌秋叶、油尼嘛，门内窗内就老个，不他妈包包过给那批个。门内可能那一块文件嘛，罗来玩碰到几叫你沙巴油文件嘛，都得要包包过给那路，得大个那个表话嘞。不吃嘛，包括个嘞，包叫退休用嘛，是嘞，不然蛮那个嘞，提个别死多个味，提个这样也都罗，我们媳妇都来提下话嘞。哎，你包包括么嘞？不得了，不老提到搞个一这块台湾西都都有搞了，都罗那么的三五多年数差话嘞。毕竟嘞，那老老家嘞，不老没有嘛，包包括么来这老皮包个嘞，都来提下话嘞些。个前边的八个庙呢嘛，被发了三年的个石岗寺、永石呀、内呀、女嘛、宝东街、宝开来都对呀话嘞。八个庙石岗寺、永石呀、退休用的嘛，门那边啊那街呢 ，JCT 皮划工的嘛的车，等你来东街宝开街啦，都对大家那个表话嘞。红宝开街嘞，就楼梯街等呀，是呗。宝开木皮包的内呀，你嘛石岗寺的破文那个南北数十四内嘞，都来说话嘞。八个庙内嘛，红包归了人，么在看那皮皮，虽然那些是你家送的，对，得大个比都养的起家嘞，那是你把生那便宜家嘞。等你那一天不老庙内嘛，是的，庙内除了乌秋叶、乌鸡汤啊、阿尼那呢、沙巴油尼那嘛，红那种包归给娃嘞，被发了十多年的，这个呢包归给那皮皮。牛奶除了乌秋叶、油尼嘛，门内窗内就老个，不他妈红包归给那皮个。门内可能那一块文件嘛，罗来玩碰到几叫你沙发用文件嘛，都得要帮包括给他喽，得大个那个表话嘞。不吃嘛，包括给帮叫退休用嘛，是的，不然蛮那个嘞，提个别死多个味，提个这样也都罗，我们媳妇都来提下话嘞。哎，你帮包括么呢？不得了，不老得大搞个一这块台湾西都都有搞了，都罗那么的三五多年数差话嘞。毕竟人那老老家嘞，不老没有嘛，包包规模累积了批包给嘞，都来抵押完了些。是看人格里面那个电脑主要五十个是这个，毕竟人呢，就是嘛那个设备偏里偏落差嘞，就抵达个呢，可可以批包你嘞，都表完嘞。格里面呢，电脑主要五十个多拉你嘞，公家里呢，可以的，家里我是公司这块里个。格把年呢，演技上是属于给对嘛，是属于潘师傅的名片里了哇。
data kan yu ha pdf တက်ဖွဲ့ကို၆ပန်းတယ်လို့စစ်ကောင်စီကယူဆနေတဲ့အတွက်အဲ့ဒီတင်သားကျောင်းအုပ်စုကိုသွာလာမဲ့ကားတွေကိုဘာကုန်ပစ္စည်းမှအတင်မခံခိုင်းတော့ဘူးလို့ကုန်တင်ကားမောင်းနေသူတဦးကပြောပါတယ်ဒါကြောင့်အဲ့ဒီကျောင်းအုပ်စုတွေမှာလူသုံးပုံပစ္စည်းတွေနဲ့ဆက်သုံးစီတွေပြတ်တောက်နေတယ်လို့လည်းဒေသခံပြည်သူတဦးကပြောပါတယ်အဲ့ဒီတင်သားကျေးရွာအုပ်စုမှာကျေးရွာပေါင်း16ခုရှိပြီးကလင်းငယ်တောင်ပိုင်းမှာတိုက်ပွဲတွေအဖြစ်များလာပြီးနောက်စစ်ကောင်စီဘက်ကအခုလိုဖျက်တောက်မှုတွေပြုလုပ်နေတာလည်းဖြစ်ပါတယ်ချင်းပြည်နယ်မင်းတမျိုးရဲ့မြောက်ဘက်ခြမ်းမှာရှိတဲ့ကျေးရွာတွေကိုစစ်ကောင်စီတပ်အင်အား300လောက်နဲ့နေမြေရှင်းလင်းရေးလှုပ်ဆောင်နေပြီးစစ်ကြောင်းထုတ်လာတဲ့အတွက်ကျေးရွာသားတွေထွက်ပြေးနေရတယ်လို့ဒေသခံတွေကပြောပါတယ်စစ်ကြောင်းဟာမင်းတမျိုးကနေဖေဖော်ဝါရီလ10ရက်နေ့ကထွက်လာတာဖြစ်ပြီးဒေသအခေါ်ဘောသုံးရွာကိုဖျက်လာတဲ့အတွက်ကျေးရွာအနီးနားမှာရှိတဲ့တခြားရွာတွေကပါရွာလုံးကျွတ်ထွက်ပြေးနေကြရတယ်လို့ဆိုပါတယ်လက်ရှိအချိန်ထိစစ်ကောင်စီစစ်ကြောင်းနဲ့မင်းနဲ့ CDF တို့ကြားထိတွေ့တိုက်ပွဲမဖြစ်ပွားသေးပေမဲ့ရွာသားတွေကတော့ဘေးလွတ်ရာတောင်ရွာခင်းတွေဘက်ကိုတိမ်းရှောင်နေကြရတယ်လို့လည်းဒေသခံတဦးကပြောပါတယ်မင်းတပ်မျိုးရဲ့မြောက်ဖက်ချမ်းမှာရှိတဲ့ရွာတွေကိုစစ်အာဏာသိမ်းမှုအပြီးစစ်ကောင်စီတပ်ဖက်က3ချိန်ထဲမှာစစ်ကြောင်းထိုးခဲ့တယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့မင်းတပ် CDF နဲ့လည်းအချိန်ချိန်ထိထိတိုက်ပွဲတွေဖြစ်ခဲ့တာပါ။ဒါ့အပြင်စစ်ကောင်စီဘက်ကမင်းတပ်မျိုးကိုကုန်ပစ္စည်းတင်သွင်းဝယ်ပိတ်ပင်ကန့်သတ်ထားတဲ့အတွက်မင်းတပ်မျိုးကပြည်သူတွေဟာကုန်ပစ္စည်းရှာပါမှုနဲ့ကုန်စည်နှုန်းအလွန်မြင့်မားတဲ့အခက်အခဲတွေနဲ့ကြုံနေရတယ်လို့လည်းသိရပါပါရှင်။မန္တလေးတိုင်းမိုးကုတ်မြို့အရှေ့ပိုင်းမြို့မှာအပိုင်းတရက်ကွက်ကအောင်စရာစီဆိုင်မှာဖေဖော်ဝါရီလ12ရက်နေ့နေ့ကင်းပိုင်းကမီးလောင်ခဲ့ပြီးစီဆိုင်ပိုင်ရှင်ထိခိုက်ဒဏ်ရာရခဲ့တယ်လို့မြို့နယ်ကြက်ရှင်ကြီးအသင်းတာဝန်ရှိသူစီကသိရပါဗျ။တက်စီဖလဲရင်နဲ့မီးလောင်တာဖြစ်ပြီးစီဆိုင်ပိုင်ရှင်ကလက်နဲ့ခြေထောက်မှာမီးလောင်သွားပေမဲ့ဒဏ်ရာမပြင်းထန်ဘူးလို့မြို့နယ်ကြက်ရှင်ကြီးအသင်းတာဝန်ရှိသူတဦးကပြောပါတယ်။ဖေဖော်ဝါရီလ12ရက်နေ့နေ့ကင်း 12:25 မိနစ်လောက်မှာစတင်လာပြီး 12:05 မိနစ်မှာမီးထိန်နိုင်ခဲ့တယ်လို့လည်းသိရပါတယ်။မီးလောင်ကျွမ်းမှုကြောင့်ဓာတ်ဆီဆိုင်နဲ့သူ့မိုးထရန်က၄ခန်းဆိုင်နှစ်ခန်းတွဲမီးလောင်ကျင်းသွားပြီးပျက်စီးဆုံးရှုံးတဲ့တံမိုးကိုတော့မသိရသေးပါဘူး။ဖေဖော်ဝါရီတိုင်းပန်းတနုံမြို့နယ်အင်းမကျေးရွာမှာဖေဖော်ဝါရီလ12ရက်နေ့မနေ့မိုးလဲပိုင်းကမင်္ဂလာဆောင်ကနေပြန်လာသူတွေလိုက်ပါလာတဲ့ရင်တစည်းတိမ်မောက်မှုကြောင့်လူ15ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ရန်ကုန်ပသိမ်ကားလမ်းအတိုင်းမောင်းလာတဲ့ရင်ဟာအင်းမနဲ့ပသွေကျောင်းမှာတိမ်မောက်ခဲ့တာကြောင့်ရင်ပေါ်မှာလိုက်ပါလာသူ15ဦးထိခိုက်ဒဏ်ရာရခဲ့တာလို့ဒေသခံတွေကပြောပါတယ်။ဗတ်စုံလူမှုကွန်ရက်အဖွဲ့ဝင်တယောက်ကတော့ရင်မောက်နေရာတွေ့လို့ကူညီပေးခဲ့တာအားလုံး15ယောက်မင်္ဂလာဆောင်ကအပြန်မှာဖြစ်ကြလို့ပြောပါတယ်။စေယုံကိုပို့ဆောင်ပေးခဲ့တယ်လို့လည်းဆက်ပြောပါတယ်။ကားမောက်လို့ဒဏ်ရာရရှိတဲ့လူနာတွေကိုဗတ်စုံလူမှုကူညီကတခြားပရဟိတလူနာတင်ကားနဲ့တစ်ခေါက်တည်းဆောင်ကအိမ်မှာစေယုံကိုပို့ဆောင်ပေးခဲ့ရတယ်လို့ဆိုပါတယ်။ရန်ကုန်ပသိမ်ကားလမ်းမှာရင်းနှစင်းရှောင်တိမ်ဖို့အတွက်ကျင်းလွန်တာကြောင့်မကြာခဏရင်တိုင်းမှုတွေတိမ်မောင်းမှုတွေဖြစ်လေရှိပြီးမိုးရွာဒီမှာပိုဖြစ်များတယ်လို့လည်းပရိုက်တာအသင်းဖွဲ့တွေကပြောပါတယ်ရှမ်းပြည်နယ်မြောက်ပိုင်းပြည်တော်စုလမ်းမပေါ်မှာရှိတဲ့တိမ်းဒီကွန်းလုံးလမ်းစုံမှာဖေဖော်ဝါရီလ12ရက်နေ့မနေ့နေ့ကင်း 12:00 ခွဲလောက်ကရင်တိုင်းမှုကြောင့်3ဦးသေဆုံးပြီး6ဦးဒဏ်ရာရတယ်လို့လူမှုကွန်ရက်အသင်းနဲ့မြင်မြင်ခရီးသွားပြည်သူတွေစီကနေသိရပါတယ်ကာဘရီပေါလိုရက်ထားတဲ့ကားရောဘေးနာကလမ်းဘေးဆိုင်မှာရောင်းတဲ့လူရောလာရှိုးသွားတဲ့ခရီးသွားတွေပါထိသွားတာလို့ဆိုပါတယ်တေဆုံးသူတွေနဲ့ဒဏ်ရာရသူတွေကိုအနိုင်မဲ့ကုသိုလ်လူမှုကွန်ရက်အသင်းကတိန်းဒီပြည်သူစေယုံကိုကွန်ရက်ပို့ဆောင်ပေးခဲ့တယ်လို့လည်းပြောပါတယ်အဲ့ဒီဒေသမှာရင်တိုက်မှုတွေမကြာခဏဖြစ်ခဲ့ဘူးပေမဲ့အခုလိုကြီးကြီးမားမားထိခိုက်တာမျိုးတော့မရှိခဲ့ဘူးလို့ဒေသခံတွေကပြောပါတယ်ရှင်တနင်္လာရီတိုင်းကော့တောင်မြို့နယ်တွေကဒီရေကြောတွေခုတ်ထွင်းရှင်းလင်းပြီးပဇွန်ခံတွေဒုဖော်မဲ့စီမံကိန်းကိုပြန်လည်သုံးသပ်စေချင်တယ်လို့အန်ဝါဘေရသိပ္ပံပညာရှင်ကပြောကြားလိုက်ပါတယ်ဒီသတင်းကိုမင်းညိုကပေးပို့ထားပါတယ်ရှင်တနင်္လာရီတိုင်းတွေကဒီရေကြောတွေထိန်းသိမ်းထားတဲ့နေရာတစ်ခုမှာဒီရေကြောတွေကိုခုတ်ထွင်းရှင်းလင်းပြီးဧက1600ကျော်ကိုပဇွန်မွေးမြူရေးကံတွေလုပ်ကံခွင့်ချပေးထားပါနဲ့ပတ်သက်ပြီးဒေတာရင်းတည်ရန်ဇာတာတွေဆုံးရှုံးကုန်မှာဖြစ်တယ်လို့ကနေဒါနိုင်ငံ New Brandway တက္ကသိုလ်မှာအနဝါသိပ္ပံဗေဒဘာသာရပ်နဲ့ပတ်သက်ပြီးဒေါက်တာဘွဲ့ရရှိဖို့စာလံပြုစုနေတဲ့ပညာရှင်တို့ကပြောပါတယ်။နောက်ပိုင်းမှာအခုကျွန်တော်တို့
ဟိုထပ်ပြီးတော့ကျွန်တော်တို့ဇွန်ကန်တွေထပ်ပြီးဖို့ချိန်ရဲဆိုတော့ကျွန်တော်ကြားရတယ်ဇွန်ငယ်ဘာလိုင်းလိုနေရာမျိုးပေါ့နော်ဒါဇွန်ငယ်ဘာလိုင်းဆိုတာကျွန်တော်သိတာအဲ့ဒီနေရာအဲ့ဒီနေရာတွေကဒီငါးလုံငန်းဥစည်းထနာကလည်းကျွန်တော်နေဖောက်30လောက်ပဲကကျွန်တော်ဒီ crack conservation area ဆိုပြီးတော့လုပ်ထားတဲ့နေရာ၄နေရာလောက်ရှိတယ်ဗျအဲ့ဘုံပြင်းမြို့နေမှာရှိတယ်နောက်ကျွန်းသူမြို့နေမှာရှိတယ်လောင်းလုံဝဲမှာရှိတယ်နောက်မုံပြင်းနေမှာလည်းရှိတယ်အဲကျွန်တော်တို့ချောင်းစုံမှာဆိုတော့အဲ့လိုဘာကြောင့်လဲဆိုတော့ဒါတွေကဒီကနန်းဒီပေါ်တယ်ဆိုတာဒီရောတွေရှိတဲ့အတွက်ဆိုတော့ဒီရောတွေရှိတဲ့အတွက်ကနန်းပေါ်တာကျွန်တော်ဒီရောတွေထိန်းကိုထိန်းထားဆိုတော့ဒီဟာတွေကိုကျွန်တော်ကဖြတ်ပြီးတော့အခုပေးတာတော့အခုကျွန်တော်စပြီးတော့ကြားနေရပြီပေါ့နော်ဒါကြောင့်နောက်ပိုင်းမှာဒါတွေကဒီကျွန်တော်ထိန်းသိမ်းနေရတယ်ပြက်တယ်လို့ဒေသမှာရှိတဲ့တန်ဇာတာတွေကထေချာပေါ့ဇုံရှုံမှာပဲဒါကြောင့်မလို့ဒါတွေကိုပြေးမယ်ဆိုရင်ထေချာကျွန်တော်တို့နားလေကျွမ်းကျင်တဲ့လူတွေကျွန်တော်ထေချာတိုင်ပင်ဖို့လိုအပ်ပါလိမ့်မယ်အဲ့လိုလုပ်ပြီးမှပြေးမှဒါလင်းကျွန်တော်တို့ဆုံးရှုံးမှုကအများကြီးနေမှာဖြစ်တယ်အဲ့ဒီစီမံကိန်းနဲ့ပတ်သက်ပြီးကန့်ကွက်မှုတွေရှိခဲ့ပေမဲ့ပစုံလုပ်ငန်းရှင်တွေနဲ့တက်ဆိုင်ရာအာဏာပိုင်တွေကဒေသခံတွေရဲ့ကန့်ကွက်စာကိုလစ်လျူရှုခဲ့တဲ့အပြင်အရေးယူတရားစွဲပယ်ဆိုပြီးဖိအားပေးချိန်ဆမှုတွေရှိနေတဲ့အတွက်ဒေသခံအယောက်40ကျော်ကတော့ဘေးလွတ်ရာမှာထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဆိုပါတယ်ဒီအပိုင်ချိတ်ဆောင်ပုံရတော့အာဒီတော့မလို့ကကွယ်ပိုက်ခွေပြီးတော့ဗောနာကကွယ်တဲ့လူတွေအားလုံးကိုရုပ်ပြုတရားဆွဲမဲ့ဆိုတော့သူတို့ကတစ်ဆောင်းကိုရတရတော့လေးချက်တရားပြီးတော့ရတယ်ရုပ်သူတို့ကခေါ်တယ်ဆိုတော့ကြတဲ့လူတွေကသွားလေတော့တော့မှကျွန်တော်ဖွေပုံမှာကျွန်တော်တင်လိုက်တော့လေတင်လိုက်တော့တဲ့လိုက်တော့အဲ့ဒီဒေးကိုတည်တယ်အမီးလူကြီးကတရားဆွဲမှာပေါ့နော်လူကအဘအောက်ချိုးကြီးမှာအဲ့လိုပြောတယ်ခုကသူကဘယ်နှမျိုးဆိုတာရှင်ငါပါလိုက်မှာ6ရက်6ရက်ကအဝိဆိုတာကြာတနေ့ရအော်ဂျီရွာမှာကြတော့က184 8ကနဲ့နောက်တနေ့က141ကသူကတထည့်ရတရောက်တယ်ပဲအဲ့ဒီစီမံကိန်းကိုကော့တောင်းမြို့နယ်ရဲကစုငယ်ပါလိုင်းကြေးရွာမှာပြုလုပ်ဖို့အခုနှစ် January လကတည်းကစပြီးစီမံဆောင်ရွက်နေတာလည်းဖြစ်ပြီးအခုလိုဒီတော်တွေကိုခုတ်တွင်ရှင်းလင်းပြီးပစုံကန်တူးဖော်လိုက်မယ်ဆိုရင်တနိုင်တစ်ပိုင်းရေလုပ်ငန်းတွေလုပ်ကင်နေတဲ့ဒေသခံတွေအတွေ့ရေနေတဲ့ဘဝတွေရှားပါးလာမှာဖြစ်တယ်လို့ဒေသခံတွေရဲ့စာဝတ်နေရေးအတွေ့အခက်အခဲတွေလည်းဖြစ်ပေါ်လာမှာဖြစ်ပါတယ်အဲ့ဒီရေငန်းပစုံမွေးမြူရေးကန်တွေပြုလုပ်ဖို့ကိုပုဂ္ဂလိကကုမ္ပဏီ3ခုကလုပ်ပိုင်ခွင့်ရရှိဖို့စူးစမ်းနေတာဖြစ်ပြီးအဲ့ဒီကုမ္ပဏီ3ခုလုံးဟာရေလုံငန်းရှင်တူတွေပိုင်ဆိုင်တဲ့ကုမ္ပဏီလည်းဖြစ်တယ်လို့သိရပါဗျ။ကျွန်တော်မင်းညို့ပါခင်ဗျာ။မြန်မာနိုင်ငံမှာဖန်စီတရားစွဲခံနေရတဲ့ပေါမော့ခ်ရှော့တန်နယ်ပြန်လွတ်ဖို့ရေးကိုဩစတြေးလျအစိုးရအနေနဲ့ပုံပြီးဆောင်ရွက်ပေးဖို့ဩစတြေးလျပညာရှင်အတိုင်းဝိုင်းကတောင်းဆိုလိုက်ပါတယ်။ဩစတြေးလျ National University ANU ကတွေ့ဘက်ပေါမော့ခ် Nick Chessman ကဦးဆောင်ကမကထလုပ်တဲ့လက်မှတ်ထိုးတောင်းဆိုချက်ထဲမှာပေါမော့ခ် Shutdown နဲ့လွတ်မြောက်ရေးကိုဒီဇိုင်းမမတ်ဆောင်ရွက်ဖို့ဩစတြေးလျအထူးသံတမန်ခန့်အပ်ဖို့ပါဝင်ပါတယ်။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်တောင်းဆန်းစုကြည်ရဲ့စီးပွားရေးအကြံပေးဖြစ်သူပေါမော့ခ် Shutdown နဲ့ကိုစစ်တပ်ကအာဏာသိမ်းပြီး9ရက်အကြာမှာဖမ်းဆီးခဲ့တာပါ။မကြခင်တုန်းကကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ရဲ့မြန်မာပြည်ခရီးစဉ်မှာပေါမော့ခ်ရှော့တန်နယ်ကိုပြန်လွှတ်ပေးဖို့ဩစတြေးလျအစိုးရကအာဏာသိမ်းစစ်ကောင်စုကိုသတင်းစကားပါခဲ့တယ်လို့ကမ္ဘောဒီးယားနိုင်ငံသားရေးဌာနကဆိုပါတယ်။အရင်တစ်ပတ်တနင်္လာနေ့ကပေါမော့ခ်ရှော့တန်နယ်ကိုပြန်လွှတ်ပေးလိုက်ပြီးဆိုတဲ့သတင်းမှကိုဝန်ကြီးချုပ်ဟွန်ဆန်ကသူ့ရဲ့ Facebook မှာတင်ခဲ့ပြီးမှားယွင်းကြောင်းတောင်းပန်ခဲ့ရပါတယ်။ဒီတိုင်ရမှာဩစတြေးလျနိုင်ငံသားရေးဝန်ကြီးဌာနကချောင်းတောင်းနယ်ကိုအမြန်ဆုံးပြန်လွတ်ဖို့ရှေ့နေနဲ့လွတ်လွတ်လပ်လပ်တွေ့ဆုံဝင်ပေးဖို့ကြေညာချက်ထုတ်ပြန်တောင်းဆိုခဲ့ပါသေးတယ်။စီးပွားရေးပညာရှင်ပေါမော့ခ်ချောင်းတောင်းနယ်ကိုစစ်ကောင်စီကမြန်မာနိုင်ငံအစိုးရလျှော့ဝှက်ချက်များအဥပဒေပုံမှ31ခန်းငယ်လာဝကန်အဥပဒေတို့နဲ့ဆွဲဆိုထားတာပါ။အရင်တစ်ပတ်ကပေါမော့ခ်ချောင်းတောင်းနယ်ရဲ့အမှုရုံးချင်းအတွက်ရန်ကုန်ကလာတဲ့ရှေ့နေတယောက်နေပြီးတော့အဝင်ကိတ်မှာကိုဗစ်စစ်ဆေးတာကိုပူချိန်များတဲ့အတွက်ဝင်ဝင်မရလို့အမှုမစစ်ဆေးဖြစ်ဘူးလို့လည်းတရားရုံးနဲ့နေဆက်တဲ့အတိုင်းဝန်ကနေသိရပါပါရှင်။ DBBU မြန်မာကြားရဲ့နောက်ဆုံးအချိန်ထိစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကျွန်မနေရွာအားလုံးကိုကျေးဇူးတင်ပါတယ်ရှင်။